မဆုံးကျင်းဒနုမျိုးသားညီလာခံကိုနိုဝင်ဘာလ26ရက်နေ့ကနေ28ရက်နေ့အထိဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်းတရမှာကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီညီလာခံကိုတက်ရောက်လာတဲ့မြို့နယ်ရှိမြို့နယ်ကကိုယ်စားလှယ်ရှိရာရဲ့မဲပေးယူချင်မှုအရာအခုညီလာခံကျင်းပတဲ့ဒေါ်လာဆန်း6ရက်နေ့ကိုဒနုအမျိုးသားနေ့အဖြစ်သတ်မှတ်ခဲ့ကြတာပါ။ဂျောင်ငံမြို့နယ်ကတင်တဲ့နံပါတ်၄ဟိုကနောက်ဆုံးပေးဒနုအမျိုးသားညီလာခံတစ်ခါမှမလုပ်ခဲ့တဲ့ညီလာခံလုပ်တဲ့နေ့ဒေါ်လာဆန်း6ရက်ကိုဒနုအမျိုးသားနေ့သတ်မှတ်တယ်။ဒါပေမဲ့နောက်ပိုင်းအစီအစဉ်ရဒနုမျိုးသားနေ့အကြီးအကျယ်ကိုရှင်းမြုပ်နေလက်ပြီးကျင်းပခြင်းနဲ့ကျင်းပဖြစ်မှာပေါ့။ဘာလို့ဆိုအရင်ဆုံးကတည်းကစုံစည်းရနေလို့အဲ့လိုမြို့နယ်ဆိုမှလက်ပြီးကျင်းပဖို့အစီအစဉ်ဆွဲထားပေးကြ။ညီလာခံပထမနေ့မှာဒနုအမျိုးသားအလံဒနုအမျိုးသားတချင်ဒနုအမျိုးသားနေ့တွေကိုတက်ရောက်လာတဲ့ကိုယ်စားလှယ်တွေကမဲပေးရွေးချယ်ခဲ့ကြတာပါ။အဲ့ဒီမဲခွဲဆုံးဖြတ်ပြီးရွေးချယ်တဲ့အခါမှာဒနုအမျိုးသားအလံကိုအခုအသုံးပြုနေတဲ့အလံအတိုင်းပဲ73ခုအတွက်မဲအနိုင်ရရှိခဲ့ပြီးဒနုအမျိုးသားတချင်ကိုတော့နောင်ချူမျိုးနယ်ကတင်သွင်းခဲ့တဲ့တချင်ကိုရွေးချယ်ခဲ့ကြပါတယ်။ဒွေမာလာ28ရက်နေ့မနက်မှာတော့မဲပေးရွေးချယ်ခဲ့တဲ့ဒနုအမျိုးသားအလံတဲ့အခမ်းအနားကိုကျင်းပပြုလုပ်ခဲ့ပြီးဒနုအမျိုးသားဝတ်စုံနဲ့အမျိုးသမီးဝတ်စုံတက်မှတ်နိုင်ရေးအတွက်မဲခွဲဆုပ်ဖြတ်ကြမှာပါ။ဒါအပြင်ဒနုတိုင်းရင်းသားအလုံးကိုကူစားပြုပြီးတခုလေသောဒနုတိုင်းရင်းသားရေးရာဖွဲ့ချုပ်ဖြစ်ပေါ်လာဖို့အတွက်မြို့နယ်ရှိမြို့နယ်ကအစုပြုတင်သွင်းလာတဲ့ကိုယ်စားလှယ်တွေကနေအဖွဲ့ချုပ်ဥက္ကဋ္ဌအပါအဝင်ဘိုးကော်မတီဝင်နဲ့ဘိုးအလုံးမှုဆောင်တွေကိုရွေးချယ်သွားပါပါ။ခုလိုမျိုးတခုလေတော့ဒနုတိုင်းရင်းသားရေးရာဖွဲ့ချုပ်ဖြစ်ပေါ်လာရင်ပြန်ကျဲနေတဲ့ဒနုတိုင်းရင်းသားတွေကိုစူးစိတိုင်မှာဖြစ်လို့အခုညီလာခံကအရေးပါတယ်လို့တက်ရောက်လာသူတွေကပြောပါတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေကကျွန်တော်တို့ကဒီကိုဘအချုပ်ခွင့်ဒေသရလာတဲ့အခါမှာကျွန်တော်တို့ကမြို့နယ်နှမြို့နယ်တဲပဲကျွန်တော်တို့ရှိပါသေးတယ်ဒီနှမြို့နယ်ပြင်ပမှရှိတဲ့ကျွန်တော်အခုကျွန်တော်တင်ပါ၈မြို့နယ်ဆိုတဲ့အထက်မှာ၆မြို့နယ်မှာရှိတဲ့ဒနုတိုင်းရင်းသားများဟာဒီနှမြို့နယ်ရဲ့တိုင်းရင်းသားများထက်ကျွန်တော်မနှဲပါဘူးဒါပေမဲ့လည်းကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံရဲ့အခြေခံအရဆိုလို့ရှိရင်ကျွန်တော်တို့ဒနုကိုပဲအချုပ်ခွင့်ဒေသထဲကဒနုတွေနဲ့တာလင်းတက်ဆိုင်တဲ့တပုံမှုတက်နေတော့ကြောင့်မလို့ကျွန်တော်တို့ဒီအဖွဲ့ကိုဖက်စီရရချက်တစ်ခုကလည်းအဲ့ဒါလည်းပါပါတယ်ခင်ဗျာတခုသေးသောဒနုအဖွဲ့အစည်းပေါ်ပေါ်ရွတ်ရွတ်ရွယ်ပြီးတော့မှဖြစ်တာဖြစ်ပါတယ်အဲ့တော့ဒီလိုလိုချင်းအဖြစ်ဒနုဒီကိုပဲအချုပ်ခွင့်ဒေသအတွင်းမှာရောဒနုကိုပဲအချုပ်ခွင့်ဒေသအပြင်မှာရှိတဲ့ရှမ်းပြည်နယ်တွေမှာကောက်ဘူးဗမာပြည်မြန်မာနိုင်ငံတနင်္ဂနွေလုံးမှာရှိတဲ့ဒနုတိုင်းသားများအတွက်ကိုဒါဥဆောင်ဥရပြုမဲ့အဖွဲ့အစည်းတစ်ခုတည်းမှာဒီညီလာခံအင်မတန်အရေးပါတဲ့ညီလာခံတစ်ခုဖြစ်ပါတယ်ဒီညီလာခံဖြစ်ပေါ်လာဖို့အတွက်2015ခုနှစ်ကလေးကအစည်းအဝေးမှုတွေပြုလုပ်ခဲ့ပြီးတခုတည်းသောဒနုတိုင်းရင်းသားရေးရာဖွဲ့ချုပ်ပေါ်ပေါက်လာရဲ့အစိုးရဖော်ဆောင်တည်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာဒနုတိုင်းရင်းသားတွေရဲ့အခွင့်အရေးနဲ့ရပိုင်ခွင့်တွေကိုထိထိရောက်ရောက်တောင်းဆိုသွားနိုင်မှုဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ